ဒီ NLD ပါတီကပြင်ဆင်ဖွဲ့စည်းပြီးတော့ဂျာပြက်ရေကောက်ပွဲဝင်တဲ့ပုံပါပေါ့နော်ဆရာမရဲ့ရည်ရည်ချက်နဲ့အယုံကြည်ချက်လေးကိုပြောပြပေးပါအမရဲ့ယုံကြည်ချက်ကတော့ဒီလိုမျိုးအတူတူပူးပေါင်းဆောင်ရွက်တာတော့အကောင်းဆုံးလို့ပဲယူဆပါတယ်အစတည်းကလည်းအလိုပဲနိုင်ငံတော်ကြီးကဲတွေနဲ့ဒေါအောင်ဆန်းစုကြည်နဲ့ပေါ့နော်ဒီလိုတူတူခေါင်းဆောင်ဒေါအောင်ဆန်းစုကြည်နဲ့အတူတူကလက်တွဲပူးပေါင်းဆောင်ရွက်တာအမတို့ချင်းတို့မကြခဏလေးပြောခဲ့တယ်အခုဒီလိုမျိုးပူးပေါင်းဆောင်ရွက်ခွင့်ရရှိတယ်ဆိုတော့လေဝမ်းလဲဝမ်းသာတယ်ခုံလဲခုံယူတယ်အောင်မြင်နိုင်မယ်လို့လည်းယူဆပါတယ်ယုံကြည်ပါတယ်ဟုတ်ကိုကောင်းဆောင်လည်းကွာယုံကြည်ထားတယ်သူကိုကောင်းဆောင်ကတနိုင်ငံလုံးကထောက်ခံနေလေးစားတဲ့ခေါင်းဆောင်ဖြစ်နေတဲ့အတွက်ကြောင့်မလို့အမတို့အခုဝင်နေရွေးကောက်ပွဲရတယ်အောင်မြင်ရမယ်လို့အမယုံကြည်ထားပါတယ်အဲအမလွတ်မြောက်လာပြီးနောက်ပိုင်းပေါ့နော်ရှေ့စပိုင်းလုပ်ဖို့စီစဉ်ထားတာရှိတယ်ပေါ့အမကတော့လွတ်မြောက်လာပြီးတဲ့နောက်ပိုင်းမှာအခုပါတီနဲ့ပတ်သက်တဲ့အလုပ်တွေပေါ့အခုရွေးကောက်ပွဲဝင်တော့မယ်အခါကျတော့ရွေးကောက်ပွဲမှာမဲအောင်နိုင်ရေးအတွက်ဘာတွေလှုပ်ဆောင်ရမလဲအဲ့တော့အမတို့မြို့နယ်အလိုက်ကောတခြားမြို့နယ်ကိုတက်ရောက်ပြီးတော့ကူညီပေးရပံ့ပိုးကူညီပေးရမှာလည်းရှိတယ်အဲ့ဒါကြီးအမပလန်တမန်ဆောင်ရွက်သွားဖို့တခါတည်းစိတ်ထဲမှာဆုံးဖြတ်ချက်ချထားတယ်ပြလို့ရှင်အခုဒီအကျဉ်းချခံရနေလွတ်မြောက်လာပြီမဲ့နိုင်ငံရေးကျင်းသားတွေမလွတ်မြောက်ခွင့်နဲ့ကြံနေသေးတယ်။လူကြီးချက်ချောင်းကျင်းသားခံနေကြံနေသေးတယ်။အဲ့ဒီလူတွေအတွက်ကိုလွတ်မြောက်အောင်အမဘာလုပ်ကြမလဲ။ဘာလုပ်ပေးနိုင်မလဲ။အတက်နိုင်ဆုံးပေါ့။လုပ်ပေးနိုင်ပြီကိုအမငင်းငင်းနဲ့နင်းနဲ့ပေါ်ဆောင်သွားမယ်။လုပ်သွားမယ်။ရှစ်ဆက်ပြီးတောင်းဆိုမှုတွေလည်းပြုလုပ်သွားမယ်လို့တခါတည်းစီစဉ်ထားပြီးသားဖြစ်တယ်။ဆုံးဖြတ်ထားပြီးသားဖြစ်တယ်။အခုအနေထားရွေးကောက်ပွဲအနေထားရှိနေကြအောင်ပေါ့။အမခက်တခဏဒါကိုစောင့်ဆိုင်နေတာဖြစ်တယ်။ရှစ်ဆက်ပြီးတော့အဘဟိုနိုင်ငံတော်ကြီးကတဲ့နေနဲ့ဘယ်လိုဘယ်တော့လုပ်ပေးမလဲ။နော်။လုပ်ပေးမှလားမလုပ်ပေးဘူးလား။မလုပ်ပေးဘူးဆိုတော့အမတို့လမ်းကြောင်းတစ်ခုပေါ်ဆောင်မှာ။